အားလုံးပဲမင်္ဂလာပါကျွန်တော်ဆက်ရတော့ဗီဒီယိုတွေလုပ်ပြီးတင်ဖို့အစီအစဉ်မရှိဘူးရဒါပေမဲ့အခုနောက်ပိုင်းဗီဒီယိုလုပ်ကြည့်ကြလာတဲ့လုပ်ဖြစ်တယ်ပေါ့နော်အဲ့တော့ဒီနေ့ဘလုံးပရိသတ်တွေအားလုံးလည်းသိကြတယ်ဘလုံးပွဲတစ်ပွဲအကြောင်းကိုကျွန်တော်တို့ပြန်ပြီးတော့စမြုပ်ပြန်ကြတာပေါ့2008ခုနှစ်မေလ21ရက်နေ့ချန်ပီယံလိဖိုင်နယ်ကိုကျွန်တော်တို့တစ်ခေါက်လောက်အချိန်ခီးသွားကြည့်အောင်ဒါကဘလုံးသမိုင်းမှာအင်္ဂလန်အသင်းနှစ်သင်းရဲ့ချန်ပီယံလိဖိုင်နယ်မှာပထမဆုံးအချိန်တွေ့ဆုံခဲ့ခြင်းလည်းဖြစ်တယ်ဒီပွဲကြောင့်ကထူးထူးပြနေစရာတော့မလိုတော့ပါဘူးအနှစ်ကမန်ချက်စတာယူနိုက်တက်ရဲ့အကောင်းဆုံးကာလရွယ်ရာတစ်ခုပေါ့ဒီပွဲဟာထင်တယ်လို့တော့မလွယ်ခဲ့ဘူးဗျအဲ့ဒီအချိန်ကကျွန်တော်တို့အားလုံးရဲ့ကောခရစ္စတီယာနိုရိုနယ်ဒိုရဲ့အကောင်းဆုံးအချိန်ရွယ်ရာတစ်ခုလည်းဖြစ်ပြန်တယ်ပွဲကစားချိန်26မိနစ်အချိန်မှာဘလုံးလောက်ကရဲ့အကောင်းဆုံးကစားသမားဖြစ်လာမဲ့သူခရစ္စတီယာနိုရိုနယ်ဒိုအဲ့ဒီအချိန်ကသူ့ရဲ့အသက်က23နှစ်ပဲရှိသေးတာကိုပွဲရဲ့အဖွင့်ကိုလှလှပပကောင်းတိုက်ပြီးသွင်းယူပေးနိုင်ခဲ့ယူနိုက်တက်တို့ဦးဆောင်ခွင့်ရရှိခဲ့တာပေါ့ဒါပေမဲ့ပထမပိုင်းပြီးကန်နေ45မိနစ်အရောက်မှာဖရန့်လမ်ဘတ်ကချက်စီတင်အတွက်ခြေပါကိုသွင်းယူပေးသွားတယ်အဲ့လိုနဲ့ပထမပိုင်းမှာတစ်ဖက်တစ်ကိုးစီတေးကျနေခဲ့ကြတယ်ဒုတိယပိုင်းမှာချက်စီတို့ကယူနိုက်တက်ကိုပို့ပြီးဖိကစားနိုင်ခဲ့တယ် Nani Anderson. This is Ballack. Well, it's finally got to him. As Drogba lost his footing and then shoots. Oh, and hits. ချက်စီကိုကန်ခင်းနေတာကြောင့်ယူနိုက်တက်တို့ကန်ကောင်းခဲ့ရတယ်ပွဲရဲ့ကြီးမားတဲ့အပြောင်းအလဲတစ်ခုအချိန်မူ116မိနစ်မှာချက်စီတင်တိုက်စစ်ကစားသမား Drogba ကဓာတ်ရိုက်အနီကန်နဲ့ထုတ်ပယ်ခံခဲ့ရတယ်ယူနိုက်တက်တို့ကန်ကောင်းခဲ့ရလို့ပဲဆိုရမှာပေါ့ Eric Giggs, Tevez, Rooney, nearly Hargreaves, Ballack, Lampard turns, hits the bar, Joe Cole. Essien's there again on the gallop. Evra, it's a storming run here. Oh. ပန်နတီဆုံးဖြတ်မှာတော့ကျွန်တော်တို့အားလုံးမထင်ထားတာကြီးဖြစ်သွားတယ် The world is watching. A shimmy. And Czech has saved from Ronaldo of all people. I told you. ခရစ္စတီယာနိုရဲ့ပန်နတီကန်ချက်ကိုချက်စီရဲ့ကိုသမားကြီးပြီးတဲ့ချက်က save သွားတယ်အဲ့လိုနဲ့မန်ချက်စတာယူနိုက်တက်ရှုံးတော့မဲ့အခြေအနေကိုရောက်သွားတယ်အဲ့အချိန်ကသာမန်ချက်စတာယူနိုက်တက်တကယ်ရှုံးခဲ့မှဆိုရင်အခုလိုခရစ္စတီယာနိုရိုနယ်ဒိုဆိုတာဖြစ်လာမယ်လို့မသိကြဘူးဒါပေမဲ့ကန်တီယာကယူနိုက်တက်နဲ့ခရစ္စတီယာနိုကိုမျက်နှာသာပေးခဲ့တယ် Of the semi-final defeats in the Champions League for Chelsea has the chance to win the Champions League for Chelsea. Chelsea တင်ကောင်းဆောင်ဂျွန်တယ်ရီနောက်ဆုံးအလုံးကိုကန်တဲ့အချိန်မှာခြေချော်ပြီးတော့လွဲချော်သွားခဲ့တယ်။ United တို့အခွင့်အရေးပြန်ရသွားတယ်ဆိုတော့ Odiano. He didn't look happy coming forward, Anelka, and he's not happy now because နောက်ဆုံးမှာတော့ United ကိုသမား Evan Van der Sar က Anelka ရဲ့ကန်ချက်ကိုစိတ်နိုင်ခဲ့လို့ United တို့6-5 နဲ့အနိုင်ရရှိခဲ့ပြီးဝေးကွာနေတဲ့ Champions League ဖလားကြီးကိုထိုက်တန်ရရှိခဲ့တယ်။ Van der Sar's save. Ronaldo's had a reprieve. ဒီပွဲကတကယ်ကို drama ဆန်ခဲ့တယ်။ကျွန်တော်တို့ဘလုံးပရိသတ်တွေဘယ်တော့မှမေ့လို့မရတော့မယ့်ဂန်ဝင်ပွဲတစ်ပွဲဖြစ်ခဲ့တယ်။ဒီပွဲကတစ်ချိန်မှာအကောင်းဆုံးကစားသမားဖြစ်မဲ့သူတယောက်ကိုမွေးထုတ်ပေးခဲ့တဲ့ပွဲဆိုရင်လည်းမမှားဘူး။2008ခုနှစ် Dramatically but deservedly. အဲ့နှစ်မှာခရစ္စတီယာနိုရိုနယ်ဒိုကရနိုင်တဲ့များစူပလာအားလုံးနဲ့တူးချင်းစုအားလုံးကိုတူးရဲသိမ့်ပိုက်နိုင်ခဲ့တယ်။ဒါကဒီနေ့အချိန်ထိဘောလုံးလောကမှာဘယ်ကစားသမားမှထပ်ပြီးမလုပ်ပြနိုင်သေးဘူး။နောက်လည်းလုပ်ပြနိုင်မဲ့သူရှိလာမယ်လို့ကျွန်တော်တော့မထင်ဘူး။အခုကြည့်နေတဲ့သူတွေကဘယ်လိုထင်လဲ။ comment မှာအမြင်လေးတွေမျှဝေပေးခဲ့ကြလို့ရပါတယ်။ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲ။ကျွန်တော်ကူညီပေးတဲ့အနေနဲ့ channel လေးကို subscribe လုပ်ပြီးဘေးနားခေါင်းလောင်းလေးကိုနှိပ်ပေးခဲ့ကြပါဦး။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေကြမှာပြန်တွေ့ကြတာပေါ့။ကျွန်တော်တကောက်ပါ